ကျွန်တော်တို့အရင်ပြနေကြပုံစံနဲ့မတူဘဲနဲ့ရဲကမဟုတ်ဘဲနဲ့စစ်သားတွေပါရောက်နေပါတယ်သူတို့ဘက်ကဒီဘိုးဘန်နဲ့ပတ်သက်ပြီးတော့လုံခြုံရေးကိုတအားပြင်းချက်ထားလို့ရပါတယ်ခင်ဗျဘာကြောင့်တင်းချက်ထားလဲဆိုတော့ဘိုးဘန်ကကြတော့ကျွန်တော်တို့နိုင်ငံရေးဝင်ကြီးလက်မှတ်မှုရန်နေရာကြီးမှာအသက်သွေးကြောဖြစ်နေတဲ့အတွက်အဲ့ဒီဘိုးဘန်ရန်နေရာကြီးရက်တန့်သွားမှာဆိုလို့ဟိုသူတို့တွေဒ
Bayar orang berapa malu yang neo ni? Ayuh, luar neo ni boleh tu. Tungsha biro, jono sekarang itu mulai upah biar ni, lulu take lamp siang lalu dia. Jono sisa siapa pun dah naik, jono ye kira pun dah naik, pelan naik tu. Ayuh flow you, kini dah. Jono lulu dia, ayuh flow dia, mana jual lulu.